အားလုံးပဲမင်္ဂလာပါဒီနေ့မှာကျွန်တော်က boot တွေပဲ USB stick လုပ်ပြီးပြပြခြင်းတယ်အဲ့ဒါဆိုတော့အခုကျွန်တော်ပြပြမဲ့ USB boot တွေပဲ stick လုပ်နေရဘာတွေထူးခြားလဲဆိုတော့ဒီ USB stick တစ်ချောင်းထဲမှာပေါ့နော်ဒီ OS တွေအများကြီးစမ်းတလောက်ထည့်ထားလို့ရတယ်ဥပမာဆိုရင် Windows 7 8 10 11အကုန် USB ဒီ stick တစ်ချောင်းထဲမှာထည့်ထားလို့ရတယ်နောက်က Mixer phone service လုပ်နေရဆိုရင်လည်းကျွန်တော်တို့ jailbreak ဖောက်တဲ့ Linux chat rain တွေပါတခါတည်းဒီ USB တစ်ချောင်းထဲမှာထည့်ထားလို့ရတယ်ပြင်ကျွန်တော်တို့ Windows Passport Recovery လုပ်တဲ့ WinPE တို့ဘာလို့လဲဒီထဲမှာတစ်ခါလေးထည့်ထားလို့ရတယ်ပြောချင်တာက stick တစ်ချောင်းထဲမှာကျွန်တော်တို့ multi OS တွေကိုထည့်ပြီးတော့ boot တွေပဲ stick လုပ်လို့ရတယ်ပြီးရင်ကျွန်တော်တို့ secure boot လည်း supporting ဖြစ်တယ်ပေါ့နော်ဒါပေမဲ့အထာလေးတစ်ခုတော့ရှိတယ် USB stick boot တဲ့နေရာမှာကျွန်တော်တို့ CRD file လေးတစ်ချက်ပြင်ရွေးပေးရတယ်အဲကြောင့် make sure တော့ကဒီ video လေးကိုစိတ်ဝင်စားတယ်ဆိုရင်ကျွန်တော်နဲ့အတူတူတစ်ချက် like ကြည့်ရအောင်ဟာတငယ်ချင်းဘာဒီမိုင်းနေရတော့software ပိုင်းတိတ်မရလို့ကွာတငယ်ချင်းဟာနောက်လာတဲ့မီအကောင့်တွေဘာတွေလဲတိတ်ပြီးတော့ log တွေမနိုင်တော့ဘူးကွာဟေးဟုတ်လားဒါလေးများကွာ CRDTA ထောင်ထားတဲ့ Mi Account Log Solution Group ဆိုတဲ့ group လေးရှိတယ်လေအဲ့ထက်မှာသင်ခန်းစာတွေကိုဗီဒီယိုတွေနဲ့ရှင်းပြပေးထားတာကွာ update သင်ခန်းစာတွေတင်မကောက်ဘူးเนาะအခြေခံသင်ခန်းစာဗီဒီယိုဖိုင်တွေလည်းပါတဲ့ဟာမင်းဘာလို့စောင့်နေမှလဲကွာအခုပဲဆက်သွယ်ပြီးတော့အဲ့ဒါဆိုရင်ကျွန်တော်တို့အရင်ဆုံးပေါ့နော် boot တွေပဲ USB လုံးမဲ့ stick လေးကိုကွန်ပျူတာမှာထိုးလိုက်မယ်ဒီ stick ထဲမှာတော့ make sure တို့ data တွေပါရှိရင်တော့တစ်ချက်ကူးထားနော်ဘာလို့လဲဆိုတော့သူကအရင်တော့လိုမျိုးပဲပေါ့နော် refuse တို့ဘာလို့ ਨੇ stick လို့လိုမျိုးပဲသူလောက်ရင်အကုန်ပြတ်မှာအဲ့ဒါဆိုတော့အရင်တုန်းက data တွေပါရှိရင်တစ်ချက်ကူးထားလိုက်နော်အဲ့ဆိုတော့ကျွန်တော်တို့ USB ထိုးထားပြီးသွားပြီပေါ့နော် USB stick ထိုးထားပြီးသွားပြီဆိုရင်အခုကျွန်တော်တွင်းမဲ့ ISO တွေချက်ကြည့်မယ်ဆိုကျွန်တော်က chat rain Linux တွင်းလိုက်မယ် jailbreak ဖောက်လို့ရအောင်နောက်ထပ်ကျွန်တော် Linux ဖြစ်တယ်ပေါ့နော် Ubuntu တွင်းမယ် Windows 10တွင်းမယ်ပြီးရင်ကျွန်တော်တို့ Zorin OS လေးတွင်းလိုက်မယ်နော်အဲ့တော့အခုကျွန်တော်တို့တွင်းမဲ့ဒီ OS တွေပေါ့နော် USB တဲ့ boot တွေပဲလုံးမဲ့ OS တွေအကုန်လုံးရဲ့နောက်ပိတ်ကတော့ ISO နဲ့စုံပေးရမယ်နော် ISO file လေးတွေဖြည့်ရမယ်အဲ့တော့ဒီ ISO file လေးတွေကို boot လုပ်ဖို့ပေါ့နော်ကျွန်တော်တို့ bootloader တစ်ခုခန့်မယ်အဲ့ဒါကကျွန်တော်သုံးမှကျွန်တော် ventoy ကိုသုံးလိုက်မယ် ventoy ကခုနကကျွန်တော်ပြောလို့မျိုး multi OS ပေါ့နော် stick ချောင်းထဲမှာ multi OS အဆင်ပြေတယ်အဲ့တော့အရင်ဆုံးကျွန်တော်တို့ ventoy အရင်ရှာထောင်းမယ်နော်ဒီ Google search ဖို့ပဲအရင်တွားလိုက်မယ်ပြီးတော့တော့လည်း free ဆိုတော့ AC ပဲရှာတောင်းလို့ရတယ်နော် VNDOY ventoy ဆိုပြီးရှာမယ်ရှာပြီးရင်ကျွန်တော်တို့ download ပဲပေါ့နော် download ပဲနှိပ်ပေးမယ်ပြီးတော့တော့ Linux အတွက်ရှိတယ် Windows အတွက်ရှိတယ်ဆိုတော့ကျွန်တော်တို့ Windows အတွက်ပေါ့နော် Windows အတွက်ကိုကျွန်တော်တို့နှိပ်မယ်နှိပ်ပြီးတော့အောက်လေးနဲ့ဆွဲချမယ်ဆိုရင်ကျွန်တော်တို့ဒီမှာ windows.zip ပေါ့နော် ventoy windows.zip ကိုဒါ step download နဲ့ထောင်းပြီးပြီဟုတ်ပြီနော်အဲ့ဒါဆိုကျွန်တော်တို့ zip လေးရမယ် zip လေးရရင်မျိုးဆိုတော့တနေ့ရရအောင်ဒါလည်းလေးနဲ့ဆွဲထည့်လိုက်ရတယ်ဘယ်နေရာမှာဆိုရရင်နော်ပြီးတော့ရင်ကျွန်တော်တို့အဲ့ zip လေးကိုဒါ extract to တော့မဟုတ် extract here နဲ့ဖြီးလိုက်မယ်နော်ဒီကောင်တော့ folder နဲ့လာတယ်ဆိုတော့ extract here နဲ့ဖြီးလိုက်မယ်ဖြီးပြီးသွားပြီဆိုရင်ကျွန်တော်တို့ခုနက stick ထိုးထားတယ်ပေါ့နော် stick ထိုးထားပြီးွားပြီဆိုရပြီventoy to disk exe လေးကိုကျွန်တော်တို့ဖွင့်မယ်ဖွင့်သွားရင်ကျွန်တော်တို့ဒီမှာထိုးထားတဲ့ stick လေးကဒီမှာလာပေါ်နေပြီနော် e 32 GB ဆိုပြီးလာပေါ်နေအဲ့ဆိုရင်ကျွန်တော်တို့ဒီမှာကြည့်မယ်ဆိုရင် option ပေါ့နော် option မှာကြည့်မယ်ဆို secure boot ကဒေါ်လာခရက် mg ချစ်ပြီးသားအဆင်ပြေတယ်အဲ့ဆိုကျွန်တော်တို့ဒီ MBR နဲ့ GPT ပေါ့နော်ဒါ partition style ကတော့တစ်ချက်ချိန်ပေးရတယ်အဲ့ဆိုကိုဒီ ventoy ရဲ့ကောင်းတဲ့ချက်ကပေါ့နော်အစားနေပြန်လုပ်စရာမလိုဘူး MBR နဲ့ GPT ပြောင်းတော့ option တွေကနေပဲကျွန်တော်တို့ partition style မှာ MBR GPT ပြောင်းလို့ရတယ်ကို boot လုပ်ချင်တဲ့ဆက်ကပေါ့နော်ဒီ MBR legacy တိုက်လာ GPT UEFI တိုက်လာဆိုတာကိုစစ်ဆေးခြင်းနဲ့ဆိုရင်ကျွန်တော်တို့ဒီ search ဒီ window ခလောက်ကိုနှိပ်လိုက်ပါနော်ကျွန်တော် search bar ပေါ်လာမယ်အဲ့မှာ SYS system information ပေါ့နော်အဲ့ထက်ကိုတစ်ချက်ဝင်ပြီးတော့ဒီ bio move ပေါ့နော် bio move မှာကျွန်တော်တို့တစ်ချက်ကြည့်လိုက်မယ်ဆိုရင်ဒီလိုမျိုး UEFI လို့ပြနေ GPT legacy လို့ပြနေခဲ့တယ်ဆိုရင် MBR ပေါ့နော်အဲ့လိုမျိုးသတ်မှတ်လို့ရတယ်အခုကျွန်တော် sample ကျင်တဲ့စက်ကကြတော့ UEFI set ဖြစ်တဲ့အတွက် partition style မှာကျွန်တော်တို့ GPT လောက်လိုက်မယ်အဲ့တော့ MPR mix လို့ပြန်ပြောင်းချင်လဲအရန်လွယ်တယ်အစားနေ ISO တွေပြန်ကူးထည့်စရာမလိုဘူးပေါ့နော်အဲ့တစ်ကွက်လေးတော့ကျွန်တော်ကြိုက်တယ်ဟုတ်ပြီအဲ့ဆိုကျွန်တော်ချိန်တင်တာချိန်ပြီးပေါ့နော် secure boot အမှန်ချပြရမယ် partition style ကကိုဖူးမဲ့ဆက်ရဲ့ partition style လေးကိုအရင်ချိန်ထားမယ်ပြီးရင်ခဏလေးနဲ့ပြင်ပြောင်းလို့ရတယ်အဲ့ဒါပြီးသွားရင်တော့ကျွန်တော်တို့ဒီမှာ install ပေါ့နော် install လေးနှိပ်ပြင်မယ်အဲ့ဆိုသူကဒီ stick ထဲကပေါ့နော် data တွေအကုန်လုံးဖြတ်မှာသဘောတူလာမေးတယ်အဲ့တော့ကျွန်တော်တို့က keyboard ကနေပေါ့နော် cursor ချပြီးတော့ YES လို့သုံးလို့ရိုက်ပြီးတော့ okay ပေးရမယ်နော်
ပြီးတော့ yes ပေးရမယ်အဲ့ဒါဆိုရင်တော့ဒါ format စချပြီးတော့ဒါ ventoy bootloader လေးကိုတွင်းနေပြီဖြစ်ပါတယ်အချိန်အပြင်တော့အရင်မကြဘူး bootloader လေးကခဏပဲဆိုတော့ပြီးသွားပြီပေါ့နော်ပြီးသွားပြီ congratulation ပြသွားပြီအဲ့ဒါဆိုရင်ကျွန်တော်တို့ဒီ this pc ပေါ့နော် this pc မှာကြည့်လိုက်မယ်ဆိုရင်ဒီ ventoy ဆိုတဲ့ဒီ stick လေးလာပေါ်နေပြီအဲ့တော့ခုကျွန်တော်သုံးထားတဲ့ stick က 32GB ဆိုတော့ဒါ 32GB ရဲ့ gig ပေါ့နော် 28GB ဒီ volume တစ်ခုပေါ်လာတယ်အဲ့ထက်မှာကြိုက်တဲ့ ISO ကူးထည့်လို့ရပြီအဲ့ဒါဆိုရင်ကျွန်တော်ခဏကစီစဉ်ထားတဲ့ပေါ့နော်ဒီမှာ chat range ISO ရဲ့ Ubuntu ရဲ့ Windows 10 ရဲ့ Zorin OS ရဲ့ Windows 11 လည်းရတယ် Windows 11တော့ TPM မဖြတ်သေးဘူးဆိုတော့မိတ်ဆွေတို့ TPM ဖြတ်ပြီးသား ISO လေးသုံးရင်တော့ပိုကောင်းတယ်သို့မဟုတ် TPM by best command နဲ့လုပ်လိုက်ပါနော်အဲ့ဒါပြီးသွားရင်ကျွန်တော်တို့ကိုတွင်းချင်တဲ့ ISO တွေကိုဒီမို့လက်နဲ့ပေါ့နော်ဆွဲထည့်လိုက်လို့ရပြီ17ပြည့်တလောက်ပေါ့နော်ဒီ ISO တွေကမိတ်ဆွေတို့သိတဲ့အတိုင်းပဲအများကြီးရှိတယ် Manjaro တွေ Windows 7 8 10 11เนาะမျိုးစုံရှိတယ်ပြီးရင် Ubuntu တွေ Zorin တွေအများကြီးရှိတယ်เนาะစံတလောက်ထည့်လို့ရတယ်သို့မဟုတ်ခုကျွန်တော်ထည့်လို့မျိုးကိုလိုအပ်တလောက်ပဲပေါ့နော်4-5ခုလောက်ကိုပဲဒါကူးထည့်လို့ရတယ်အဲ့လိုကူးထည့်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒါစမ်းပြီးတော့ boot လုပ်ကြည့်မယ်เนาะ boot လုပ်တဲ့နေရာမှာsecure boot အလုံးနေရာတော့ certificate လေးတွင်းဖို့လိုတယ်အဲဒါကြောင့်မိတ်ဆွေတို့ boot လုပ်တဲ့နေရာလေးကိုတော့ကျွန်တော်တေချာလေးကြည့်စေချင်တယ်เนาะအဲဒါဆိုတော့ကျွန်တော်ဒီကူးထည့်နေတဲ့ဟာလေးကိုတော့ကြော်ပလိုက်တော့မယ် A few moments later ကဲဒါဆိုရင်ကျွန်တော် ISO 4 file ပေါ့နော် ISO 4 file ကူးထည့်နေတာပြီးခံနေရွာပြီเนาะပြီးသွားပြီအဲဒါဆိုတော့ကျွန်တော်7မိနစ်လောက်တော့ကူးထည့်လိုက်ရတယ်ဒီ ISO 4 file เนาะဒီထဲမှာ Zorin ပါမယ် Windows 10 ပါမယ် Ubuntu ပါမယ်ပြီးရင်ကျွန်တော်တို့ jailbreak ဖောက်တဲ့ chat range ISO ပါမယ်เนาะအဲဆိုဒီလောက်ဆိုရင်ပြီးသွားပြီเนาะ ventoy bootloader တွင်းနေပြီးရင် ventoy ဒီ volume လေး computer ဒီ this PC မှာတက်လာပြီဆိုရင်ကိုကြိုက်စိတ်ကြိုက်ပါเนาะ ISO လေးဒီမျိုးကူးထည့်ပြီးသွားရင်ပြီးသွားပြီအဲဆိုတော့ကျွန်တော် set တစ်လုံးမှာဖူးကြည့်လိုက်တော့မယ်เนาะအဲဆိုရင်ကျွန်တော်တို့ဒါ stick လုပ်ပြီးသွားပြီပေါ့เนาะ stick လုပ်ပြီးသွားပြီဆိုတော့ set မှာကျွန်တော်တို့ထိုးမယ်ထိုးပြီးတော့ခါတိုင်းလိုပဲကျွန်တော်တို့ဘူးမီနူပေါ့เนาะဘူးမီနူကနေ stick လေးကိုပူးကြည့်အောင်เนาะဘူးမီနူတက်လာတဲ့အနေထားမှာကျွန်တော်တို့ဒါ stick လေးရွေးလိုက်မယ်เนาะstick လေးရွေးလိုက်ဒီ set ကတော့ the verification error ဆိုပြီးမတက်ဘူး ventoy ဆိုပြီး bootloader နဲ့အတူဒီမှာကျွန်တော်တို့ခုနထည့်ထားတယ်ဒါ ISO list ပေါ်လာတယ်เนาะအဲဆိုရင်ကျွန်တော် Ubuntu အရင်ပူးကြည့်လိုက်မယ်ဟုတ်ပြီเนาะဒီမှာ normal ပဲရွေးပြီးလိုက်เนาะပြီးရင် try ရင်လုပ်လိုက်မယ်အဲ့ဒါဆိုတော့ဒီ set ကတော့ AC ပဲပေါ့เนาะ ventoy လေးကို AC ပူးသွားတယ်Okay အဲ့တော့ AC မပူသွားတဲ့ set တွေအတွက် certificate ထည့်နည်းလေးကိုကျွန်တော်ခဏနေရင်ဆက်ပြောပြမယ်เนาะမိုင်းတော့မိုက်တယ်ဒါဆိုကျွန်တော်တို့ Ubuntu ပူပြီးဆိုတော့ Windows တစ်ချက်ပူကြည့်လိုက်မယ်เนาะ Windows 10ဖို့ပေါ့เนาะ restart ချလိုက်မယ်start ချပြီး enter ခေါက်မယ်ပြီးရင်ကျွန်တော်တို့ step ပြန်ပူကြည့် and ဒီတစ်ခါမှာတော့ကျွန်တော်တို့ Windows 10ပူကြည့်မယ်เนาะ Windows 10လေး normal ပဲရွေးလိုက်မယ် and ဒီခုနလိုမျိုး press any key ပေါ်လာရင်တော့တစ်ခုခုနှိပ်ပြီးလိုက်เนาะ enter ခေါက်တာပဲဖြစ်ဖြစ်တစ်ခုခုပေါ့เนาะမေဆိုလို့နှိပ်ပြီးလိုက်ပါဒါဆိုရင်ကျွန်တော်တို့ Windows 10ဖို့ setup တက်တက်လာပြီဆိုတော့မိုက်တယ်အဲဆိုတော့ကျွန်တော် chat range စမ်းပြီးတော့ပူကြည့်ရအောင်เนาะ chat range ပူကြည့်လိုက်မယ် normal ပူပဲဟုတ်တယ် chat range limit live okay chat range လည်းပူလာပြီဆိုမိုက်တယ်เนาะ stick တစ်ချောင်းထဲမှာ miss လို့ Ubuntu ပူမလားဒါ Windows ဆိုရင်လည်း miss လို့ဒါ7 10 8 11ပေါ့နော်စသဖြင့်ထည့်ထားပြီးတော့ကျွန်တော်တို့ GPT MPR ကလည်းစတစ်ထိုးပြီးတော့ ventoy နဲ့ပေါ့နော်ဒီလိုမျိုးလေးပြန်ရွေးပြီး install လုပ်လိုက်ရုံပဲဆိုတော့အဆင်ပြေတယ်ဟုတ်ပြီအဲ့ဆိုတော့ကျွန်တော်တို့ verification fail သွားတယ်ဆိုရင်ပြန်ပြီးတော့ fix နည်းလေးကိုဆက်ကြည့်ရအောင်ဒါဆိုရင်ကျွန်တော်
ဒီ verification famous set တစ်လုံးကိုပူပြမယ်ပေါ့နော်ကျွန်တော် boot menu ကိုတွားလိုက်မယ်တွားပြီးရင်ဒီမှာ UEFI USB device ပေါ့နော်ဒါ USB လေးကိုရွေးလိုက်မယ်နော်ရွေးလိုက်ရင်ဒီလိုမျိုးပြသွားမယ်နော် verification fee ဘာလို့လဲဆိုတော့ secure boot ကဒါ enable လုပ်ထားတဲ့အလုံးဒါကျွန်တော်ဖုန်းလိုမျိုးဆိုဘလို့ဒါ unlock မဖြစ်သေးတဲ့အလုံးပေါ့နော်bio ထဲမှာတော့ secure boot ကိုတော့ off လုပ်ရတယ်ဒါပေမဲ့ဒီ ventoy နဲ့က secure boot ပါကျွန်တော် supporting ပေးတာကိုသိစေချင်လို့ကျွန်တော် certificate တွင်းတာကိုဆက်ပြောပြမယ်နော်အဲဆိုရင်ကျွန်တော်တို့ဒီအနေထားမှာ enter တစ်ချက်ခောက်လိုက်နော်ပြီးသွားရင် enter တစ်ချက်ထပ်ခောက်ပြီနော်ဒီမှာဒီ second လေးတွေမကုန်ခင် enter တစ်ချက်ခောက်ပြီအဲဆိုရင်ကျွန်တော်တို့ setting ထဲကိုရောက်သွားပြီနော် setting ထဲကိုရောက်သွားရင်ဒီမှာ enroll key from this ဆိုတာလေးရှိမယ်အလဲစာကြောင်းနော်အဲ့လေးကိုရွေးမယ်ရွေးပြီးသွားရင်ကျွန်တော်တို့ v try EFI ပေါ့နော်ဒီအပေါ်ကပဲ v try EFI နဲ့ကိုသွားပြီးမယ်ပြီးသွားရင်ကျွန်တော်တို့ဒီမှာ enroll this key ဆိုတာလေးရှိလိုက်မယ်နော်ဒီမှာ enroll this key CER เนาะအဲ့ဒါလေးကိုတစ်ချက်နှိပ်မယ်တစ်ချက်နှိပ်ပြီးတော့ကျွန်တော်တို့ continue ကိုပေးလိုက်မယ်ပြီးရင်ကျွန်တော်တို့ yes ပေးမယ်အဲ့ဒါဆိုရင်ကျွန်တော်တို့ reboot ချပြီး state ပြန်ပူကြည့်ပါ state ပြန်ပူလိုက်ရင်ပြင်ဆင်ပြီးတော့မှဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ state ကိုပြန်ပူကြည့်မယ်เนาะ boot menu ကိုတွားမယ်ပြီးသွားရင် EFI USB device ကိုရွေးလိုက်မယ်โอเคเนาะဒါဆိုရင်တော့ခဏလို verification error မတက်တော့ဘဲနဲ့ကျွန်တော်တို့ ventoy ကနေ chat rain တို့ ubuntu တို့ကိုစပြီးတော့ကျွန်တော်တို့ပူကြည့်လို့ရပါပြီကဲအဲ့ဒါဆိုရင်ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲမိတ်ဆွေတို့အားလုံးပဲဘေးကင်းလုံခြုံကြပါစေ be safe